ဒီကျွန်တော်စာရတော့ကျွန်တော်စကန်ကွက်တာငါဟောက်ဆက်ဒီမှာကန်ကွက်တယ်။သူကတော့ဘယ်ချိန်ကြီးစာကြိုးစားနေလဲမသိဘူးနော်။သူကဒီတရုတ်လူမျိုးတယောက်ကိုသူရောင်းဝယ်လုပ်ပြီးတော့ဒီမှာဆက်နှစ်ထပ်ပဲစောင့်မယ်ဆိုပြီးတော့သူစပြီးတော့ကြိုးစားရတယ်နော်။သူကရငင်းမြို့နယ်အမှတ်9ရပ်ကွက်တိရိမင်္ဂလာရိပ်သာလန်းအမှတ်16မြင်းဆောင်ငါစိတ်ငြိမ်ရပ်ကွက်ကဦးသိန်းစောရဲ့ကိုဝိုင်မြေပေါ်မှာဆက်နှစ်ထပ်ခွဲတိုက်ဆောက်လုပ်ခြင်းနဲ့ပတ်သက်ပြီးရပ်ကွက်နေပြည်သူတွေကကန့်ကွက်တဲ့အကြောင်းသတင်းစာရှင်းလင်းပွဲကိုဇွန်လ20ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုရက်ကွက်သူရက်ကွက်သားအချို့တက်ရောက်ခဲ့ကြပြီးကိုမင်းကောင်ကျော်ကအဓိကရှင်းလင်းပြောဆိုခဲ့ပါတယ်။ဒီလိုဆောက်လုပ်မှုနဲ့ပတ်သက်ပြီးဆိုရပိုင်းကတာဝန်ရှိသူတွေရဲ့ခွင့်ပြုချက်နဲ့ပတ်သက်ပြီးတော့လဲကိုမင်းကောင်ကျော်ကအခုလိုမေးခွန်းထုတ်ခဲ့ပါတယ်။နောက်အများစုကအချင်းချင်း၅ချင်းရှိပြီးကန့်ကွက်နေတဲ့ကြားတွေကဒါကိုလည်းသူဆောက်လုပ်ခွင့်ကြအောင်လုပ်တယ်ဆိုတော့သူကအရင်စီပင်ဝန်တန်းဖြစ်တဲ့အတွက်စီပင်မှာသူဘယ်သူတွေနဲ့ဘယ်လိုပေါင်းပြီးတော့ဒီခွင့်ပြုချက်ကိုရအောင်သူလုပ်တယ်လေ။နော်ဒါဒီကျွန်တော်ရဲ့တန်တရားဖြစ်တယ်ဒီလမ်းထဲမှာဒီလိုဆက်နှစ်ထပ်ခွဲဆောက်လို့ရှိရင်လမ်းထဲမှာတခြားအိမ်တွေမှာအနှောင့်အယှက်တွေခက်ခဲတွေနောက်ဆက်တွေပြဿနာတွေမျိုးစုံလာမယ်မလုပ်ပါနဲ့လို့ချင်းရင်ပြောတယ်ဂျာတွေကစီပင်ကလည်းခွင့်ပြုလိုက်တယ်ဆိုတာဘယ်လိုသဘောလဲကျွန်တော်ကနော်အဲ့တော့ဆိုင်းတွေကလည်းကျွန်တော်တို့မထိုးဘဲနဲ့ထိုးတယ်လို့သူလုပ်တယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်ကတော့တရားစွဲဖို့လုပ်တော့မယ်ရငင်းအမှတ်ခုနှစ်ရက်ကွက်သီရိမင်္ဂလာရိပ်သာလန်းဟာတီးတန့်ရက်ကွက်စိတ်ငြိမ်ရက်ကွက်ဖြစ်တာကြောင့်အထက်မြင့်အဆောက်အုံတွေဆောက်လုပ်မှုကိုမလိုလားဘူးလို့ဆိုပါရယ်ရက်ကွက်နေပြည်သူတွေရဲ့အကျိုးကိုထိခိုက်စေမဲ့လုပ်ငန်းတွေနဲ့နောက်ဆက်တွဲဆိုးကျိုးတွေကိုလည်းခွင့်မပြုနိုင်ဘူးလို့ပြောပါရယ်ဒီလိုဆောက်လုပ်မှုအတွက်2014ခုနှစ်တည်းကကန့်ကွက်စာရိတ်အချိန်ချင်းပေးခဲ့ပြီးဆက်လက်ဆောက်လုပ်နေမယ်ဆိုရင်တော့တရားစွဲဖို့ပဲရှိတော့တယ်လို့ပြောပါရယ်သူကဆောက်ခွင့်ကြရတယ်ဆိုပြီးတော့သူပိုင်ရိုက်ဖို့တွေပါလေလုပ်တယ်ကွယ်နော်သူအရင်အဆောက်အဦးဖြိုလိုက်တယ်ပိုင်ရိုက်တယ်ပေါ့ပိုင်ရိုက်ပြီးရင်သူတစ်ထပ်ပြီးတစ်ထပ်တက်မယ်ပေါ့အဲဒီသဘောမျိုးလုပ်တာကရင်းနေပါလေရောက်နေပြီဟာလာဒီအင်္ဂလိပ်ဒုံကြီးတွေပါလေရောက်နေပြီဆိုတော့ဒါကိုသူဇက်ဆက်ဆက်ရှေ့ဆက်တုံးမဲနော်ဆိုလို့ရှိရင်တော့ဥလူကတရားဆွဲတော့မှာပဲဒီလင်းနီလန်တွေတခြားမရှိတော့ဘူးလीနော်ဒီဆိုရရပ်သားဆိုရလीနော်ပြည်သူတွေအဆင်ပြေအောင်လုပ်ပေးမယ်ဆိုပြီးတော့ကြွေးကြော်ပြီးတက်လာတဲ့ဆိုရလीနော်ဘယ်သူမှဒီလန်ထဲမှာဘယ်သူမှအထက်မြင့်ဆောက်ဖို့စိတ်ကူးမရှိဘူးအလွန်ဆုံးသုံးတက်ပဲဆောက်တယ်အဲ့ဒါကိုဘာဖြစ်လို့ဟာလာဘာဖြစ်လို့ဒီလိုကိုအကျိုးပဲကြည်လဲသူများအကျိုးမကြည်တဲ့လူတယောက်ရဲ့လုတ်ပိုင်ခွင့်ကိုတော့ဥလိုကတက်ဆိုင်တဲ့ဌာနတွေပုံကိုယ်တွေကိုတားဆီးစေခြင်း